တော့ခုပြမယ်အကြောင်းအရာတွေပါလဲဆိုလို့ရှိရင်ခုဆိုတော့ကျွန်တော်တို့ဒီ Facebook ကနေပေါ့နော်လေလာအခက်အခဲလေးဖြစ်တယ်။ဒါဆိုရင်ကျွန်တော်ဒီ Facebook ကတိုက်ရိုက်သုံးလို့မရတော့ဘူး။ကျွန်တော်ပြင်တော်တို့တောင်းလို့ VPN နဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဆင်မပြေဘူးပေါ့ဗျာ။သုံးရတာ line ရလေးတွေကိုနှီးတွေကိုကြည့်ရတာအဆင်မပြေလေးတွေရှိရဲ့။ဒါမှမဟုတ် VPN ကောင်းတဲ့ကောင်းကောင်းသုံးတဲ့လူဒါမှမဟုတ်ရှင်နဲ့ internet line ကောင်းတဲ့လူတွေဆိုရင်တော့ပြေပေါ့ဗျာ။ပြဿနာမရှိဘူး။အဲ့တော့ကျွန်တော်တို့အရင်ကတည်းကလုပ်ပြီးသားဒီ landing page ရှိရပါတော့အဲ့မှာကျွန်တော်တို့ဘလို register လုပ်ရမလဲအဲဘလို enroll လုပ်ရမလဲဆိုတော့ပြောပြသွားပါလို့ဆိုရင်ကျွန်တော်ဒီကျွန်တော်ရဲ့ဒီ Facebook private group မှာရှိရဲ့ညီညီမတွေကလေ့လာတာအခက်အခဲဖြစ်မှာဆိုလို့အဲ့တော့ဒီမှာ register လုပ်မယ် enroll လုပ်မယ်ပြီးရင်ကျွန်တော်ဒီ video အောက်မှာ comment လာပြီးကျွန်တော်ကစစ်ပြီးရှင်အော်ဒီလူကတော့အာ linux တန်းပဲအဲ့ဒီလူကတော့ network programming တန်းပဲဒီလူကတော့ ccn နေတန်းစသဖြင့်ပေါ့နော်ကျွန်တော်တို့ကတယောက်ချင်းစီ approve လိုက်လုပ်ပြီးနော်အဲ့တော့ကျွန်တော်တို့ညောမလုပ်မလဲဆိုလို့ရှိရင် register လုပ်မယ် register လုပ်မယ် login လုပ်မယ်ပြီးရင် enroll လုပ်မယ်နော်အဲ့ register လုပ်မယ်နော်နံပါတ်ရေးမယ်ကိုသုံးမဲ့ email address ထည့်ပြန်အမည်သုံးတဲ့ဟာပေါ့နော် password ကိုကြိုက်တာပေးလို့ရတယ်ခဏအဲ့တော့ခဏနေ special character တွေအခက်အကြီးသေးပိုင်းတော့ကောင်းတာပေါ့ဟုတ်ပြီကျွန်တော် register လုပ်လိုက်ပြီအဲ့မှာကျွန်တော် verification လုပ်ဖို့ပြောတယ်ပေါ့နော်ဒါကဖုန်းနံပါပဲအဲ့တော့ကျွန်တော် mute သွားလိုက်တယ်ဟုတ်ပြီမှာ verification email လေးကြာလာညာနော်အဲ့မှာ verify email ဆိုတော့လုပ်လိုက်အောင်အဲဆိုရင်ကျွန်တော်က verify လုပ်ပြီးသွားပြီပြီးလို့ရှိရင် login မှာဖြစ်နေပြီ login ဝင်နေပြီ login ဝင်ပြီဒီမှာကြည့်လိုက်မယ်ကျွန်တော် enroll လုပ်ထားရှိတာပေါ့အဲ့မှာကျွန်တော် enroll လုပ်ထားတာမရှိသေးဘူးအဲ့တော့ကျွန်တော်ဘာသွားလုပ်လဲ enroll လုပ်မယ်အဲ့မှာဆိုရင်ကျွန်တော် course တွေရှိရယ် python network programming tutorial ညီရယ် python network programming တက်တက်လူဆိုဒီ course ကို enroll လုပ်မယ် cyber security တက်တက်လူဆိုဒီ course ကို enroll လုပ်မယ်စသဖြင့်ပေါ့နော်ကိုတက်တက်အတန်းပေါ်မှာမူတည်ပြီး enroll လုပ်ရ sorry view လေးနည်းနည်းပြင်အောင်မအောက်ထိမသွားရတော့အဲ့တော့ဆိုရပါလို့အဲကျွန်တော်ကဒီ group ရဲ့မထည့်သေးဘူးဆိုတော့ကျွန်တော်တို့မှာ database နဲ့အဲ့ view ကိုပြင်နေတာနည်းနည်းပြဿနာရှိတယ်ဗျာပြီးရှင်မှတ်ထားရမှာ register လုပ်ပြီး error လုပ်ပြီး login ဝင်ပြီးသွားပြီဆိုရင်ပြန်ပြီး logout လုပ်ခဲ့ပါ logout မလုပ်ခဲ့ရင်ကို session ရဲ့ကြံခဲ့လို့ရှိရင်နောက်ကျဝင်ရတာအဆင်မပြေတော့အဲ့ကျဘာလုပ်ရလဲဆိုရင်ဒီကျွန်တော် history ရဲ့နေ cache တွေပါ ड़ी ဒီမှာ history ရဲ့နေသွားပြီး clear cache တွေ clear reset history တွေလုပ်ပြီးမှအဆင်ပြေရနော် logout လုပ်ခဲ့ရင်တော့အပြဿနာမရှိဘူးအဲ့တော့ထားလိုက်ပါတော့ခုကျွန်တော်ဘာလုပ်မလဲဒီမှာကျွန်တော် enroll လုပ်လိုက်မယ်ပေါ့နော်အဲ့ဆိုရင် register လုပ်တာမြည်သူမဆိုလို့လို့ရတယ်အဲ့ enroll လုပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာ notification တက်လာမယ်ပေါ့နော်အဲ့ကြောင့်လို့ရှိရင်ကျွန်တော်တို့ဒီ video ရဲ့အောက်မှာ register လုပ်ထားတဲ့ mail လေးရဲ့ဘယ်အတန်းကို enroll လုပ်ထားရဲဆိုရဲလာပြောကျွန်တော်တို့ကကျွန်တော်ရှိ add ထားတဲ့သင်္ကန်းဟုတ်မဟုတ်ဆက်လိုက်မယ်ပြီးလို့ရှိရင်တခါတည်း approve ပေးမယ်ပေါ့ approve ပေးတဲ့ process ကလည်းဘာမှမခက်ဘူးဒီမှာကျွန်တော်တို့ရောက်လာမှာအဲဒီမှာဆိုရင်ခုကျွန်တော် enroll လုပ်လိုက်ပြီပေါ့နော်ကိုနံပါတ်ကိုရေးကို email address ကိုထက်ဘယ်တန်းလဲဆိုတော့ကျွန်တော်မြင်ရတယ်ဘယ်သူလဲဆိုတော့သိရတယ်အဲ့မှာကျွန်တော် set ပြီးသွားလို့ရှိရင်တခါတည်းဒီမှာ approve နှိပ်လိုက်လို့ရှိရင်ရရမယ်နော်အဲ့ဆိုရင်ဒီ user သူဟိုလုပ်လို့ရပြီအဲ့မှာဆိုရင်မှတ်ထားပါလိ log out လုပ်ခဲ့ log out လုပ်ခဲ့ဘာပြဿနာမရှိဘူးခုပြန်လုပ်ကြည့်မယ် login ပြန်လုပ်ကြည့်အောင်အဝင်လိုက်မယ်နော်မာ my error goes အဲ့ဒီမှာဆိုရင်တခါတည်းလေ့လာလို့ရရရမယ်နော်ကျွန်တော်ဒီ3ချက်ပထမဆုံးမလုပ်လဲဆိုလို့ရှိရင် register လုပ်မယ် register လုပ်ပြီး login ဝင်မယ် login ဝင်ပြီးကိုယ်နဲ့သက်ဆိုင်တဲ့ course ကိုဒါမှမဟုတ်ကိုယ်တက်ချင်တဲ့ course ကို enroll လုပ်အောင်ဒါမယ်နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ Facebook မှာမဟုတ်ဘူးကျွန်တော်တို့ရဲ့ဒီ landing hub ကနေတက်ဆင်တယ်လေ့လာလို့ရတယ်ဒီ cross net landing hub ကိုတိုက်ရိုက်သွားလို့ရတယ်လို့ကျွန်တော်တို့ဒီ cross net ကနေတက်ဆင်တယ်သွားလို့ရတယ်ဒါမယ်နော်ဒီကျွန်တော်အိမ်မှာ internet ကနည်းနည်းလေးတော့လေးနေအတိုင်းတည်းနေရာသွားပါအားလုံးလည်းဒီဟာတော့သွားတဲ့မလို့ယူဆထားပြီးသားပါရမယ်နော်ဟောတော့ねကျွန်တော်တို့ landing hub ဆိုတာလေးရှိတယ်ဒီ landing hub ကနေတဆင်တယ်သွားလို့ရတယ်ရမယ်နော်ဘလို့သွားဟုတ်ပြီနိုင်အောင်ပြည့်ရဲ့အတွက်ကျေးဇူးပါ